2023 all new Kia Sportage ကို မှန်ကပ်ပေးမယ်။ကဲမှန်ကပ်တော့မယ်ဆိုတော့ကားလဲစတိုင်ကြရမယ်။ပြီးတော့အတွင်းကမှလိုက်စီးမယ်။စီးနင်းသူအတွက်လည်းနေရောင်ကြီးကာကွယ်နှုန်းကမြန်မာတဲ့ဖလင်မျိုးကပ်ပေးမှာဖြစ်ပါတယ်။ကဲဘာဖလင်ဖြစ်မလဲဆိုတော့ Sami Graphene Automotive Windowfilm Majestic Black Color Styling နဲ့ဖြစ်ပါတယ်။ကဲစပြီးတော့ကတ်လိုက်ရအောင်။ Okay, Sami Graphene Automotive Windowfilm ရဲ့နေရာလာတဲ့ခဲန်းလုံးရောင်ကြီးနဲ့အနီရောက်ရောင်ကြီးကိုဘယ်လောက်ကာကွယ်နိုင်စွမ်းရှိလဲဆိုတာအခုလက်တွေ့တိုင်းကြည့်အောင်။ကဲမြင်တွေ့ရတဲ့အတိုင်းပဲခဲန်းလုံးရောင်ကြီးကိုတရားရခိုင်နှုန်းကာကွယ်တယ်။ IR infrared ray အနီရောက်ရောင်ကြီးကို69.1ရခိုင်နှုန်းကာကွယ်ပါတယ်။ကဲလူကြီးမေတို့တွေ့ခဲ့ရတဲ့အတိုင်းပဲ Sami Graphene Automotive Windowfilm ကနေရာလာတဲ့ခရမ်းလုံရောင်ကြီးနဲ့အနီရောင်ရောင်ကြီးကိုရာနှုန်းပြင်းပြီးပါကာကွယ်နိုင်စွမ်းရှိပါတယ်။ကဲ Sami Graphene Automotive Windowfilm ကထားတဲ့ 2023 All New Kia Sportage ရဲ့အလှပကိုရှင်းရှင်းဝေးဝေးမပြောနေတော့ဘဲနဲ့နေရောင်ထဲမှာဘယ်လိုလှပနိုင်မလဲဆိုတာကြည့်လိုက်အောင်။ ကျွန်တော်တို့ A1 ကားဝင်းနှုတ်ပင်ကအခုကတ်တဲ့ Sami Graphene Automotive Windowfilm ကို lifetime တသက်တာ warranty ပေးထားပါတယ်။ကဲလူကြီးမင်းတို့လည်းကျွန်တော်နဲ့အတူတူ Sami Graphene Automotive Windowfilm ရဲ့ performance တွေကိုလိုက်ကြည့်ပြီးသွားပြီဖြစ်ပါတယ်။အဲဒါကြောင့်လူကြီးမင်းတို့လည်းအခုလိုမျိုး performance အပြည့်ပေးနိုင်တဲ့ Sami Graphene Automotive Windowfilm ကိုကတ်ချင်နေဆိုရင်တော့ A1 ကားဝင်းနှုတ်ပင်ကိုပဲအခုကြွလန်းလာလိုက်ပါ။